မင်္ဂလာပါရှင်ကျမဒီနေ့ Microsoft Excel မှာမျှဝေခြင်းနဲ့သင်ခန်းစာလေးကဘာလဲဆိုလို့ရှိရင် text ပေါ့နော် text direction တွေပြောင်းတာပါ text ဆိုတော့စာသားတွေမဟုတ်လို့ရှိရင်ကဏ္ဍတွေကိုစက်ကွက်ထဲမှာထည့်ထားတဲ့စာသားတွေကဏ္ဍတွေကို direction တွေပြောင်းတာအခုဆိုရင်နမူနာအနေနဲ့ကျမပြထားတာဒီ table လေးမှာဆိုရင်အခု Microsoft Word Microsoft Excel Microsoft PowerPoint Internet Email ဆိုပြီးတော့ဒီစက်ကွက်ကလေးထဲမှာရှိတဲ့ဒီစာလေးတွေကိုကျမတို့ကဒီလိုမျိုးdownlight အတိုင်း direction ပေါ့နော် downlight direction လေးတွေထည့်ခြင်းတယ် downlight ကလေးတွေထည့်ခြင်းတယ် degree နဲ့ပြောမယ်ဆိုလို့ရှိရင်တော့ဒါ90 degree direction ပေါ့နော်အဲ့ဒီ direction လေးတွေကိုထည့်ခြင်းတယ်အဲ့ဒါဆိုရင်ဘယ်လိုမျိုးထည့်မှာလဲ Microsoft Word မှာလည်းထည့်လို့ရတယ် Microsoft Word မှာတော့ table မှာထည့်ရပေါ့နော် Excel မှာကျတော့ဒီတိုင်းတိုက်ရိုက်ထည့်လို့ရပါတယ်အဲ့တော့ဘယ်လို table လေးကိုပြန်ပြီးတော့နမူနာပြမယ်ဆိုလို့ရှိရင်ကျမက original table ကဒီဘက်မှာဒီ table လေးပါအခုဒီမှာရိုက်ထားတဲ့ဒီစက်ကွက်ကလေးတွေမှာရိုက်ထားတဲ့ဒီရေကြီးတိုင်းပေါ့နော် horizontal အတိုင်းရှိနေတာလေးကိုကျမက downline အတိုင်းလေးတွေစာလေးတွေကနဦးပြခဲ့တဲ့ table ကလိုမျိုး data လေးတွေကို downline လေးတွေထည့်ချင်တာပါအဲ့ဒါဆိုရင်ကို downline ထည့်ချင်တဲ့စက်ကွက်လေးတွေကိုကျမတစ်ချက် select လုပ်လိုက်ပါမယ် select လုပ်ပြီးသွားလို့ရှိရင်သူက text direction လို့လည်းပြောလို့ရတယ် orientation လို့လည်းပြောလို့ရတယ်ပေါ့နော် orientation လို့ခေါ်ပါမယ်ဟုတ်ပြီ select လုပ်လိုက်မယ်ပြီးရင် home ဆိုတဲ့တက်ထဲမှာရှိပါတယ်ပြီးတော့ရင်ကျမတို့ကဒီ font ဆိုတဲ့ group ဒါမှမဟုတ်ချင် alignment ဆိုတဲ့ group ဒါမှမဟုတ်ချင် number ဆိုတဲ့ group တိုက်တဲ့ group ကိုနှိပ်လို့ရပါတယ်ကျမကတော့ alignment ဆိုတဲ့ group လေးကိုတစ်ချက်ဖွင့်ချလိုက်မယ်နော်ဒါဆိုလို့ရှိရင် format cells နဲ့ပတ်သက်တဲ့ dialog box ကြာလာပြီအခုကြာလာတဲ့ box ကို format cells dialog box လို့ခေါ်ပါတယ်အဲ့ဒီ dialog box ကြာလာပြီဆိုလို့ရှိရင်ဒီမှာ tab တွေအများကြီးရှိပါတယ် number tab alignment tab နောက်ပြီးလို့ရှိရင် font tab เนาะ border fill protection ဆိုပြီးတော့ရှိရဲအဲ့ဒီကနေ alignment tab ကလေးကိုရွေးပါမယ်ကျမကစဖွင့်ချကြတဲ့က alignment ဆိုတဲ့ group ကိုဖွင့်ချတာဖြစ်တဲ့ကြောင့်လို့ alignment tab ကနောက်တစ်ချက်သွားနှိပ်စရာမလိုပဲအခုတိုင်းပေါ်နေမှာပါပေါ်နေလို့ရှိရင်သူက text alignment တွေရှိလိမ့်မယ်ပြီးရင် text control တွေရှိလိမ့်မယ် text direction တွေရှိမယ်ပေါ့နော်အဲ့ဒီကကျမကဒီဘက်ညာဘက်မှာ orientation ဆိုတာလေးရှိရဲ orientation orientation ဆိုတာလေးရှိပါတယ်လောဆယ်ကတော့သူကဒါ normal အတိုင်းပေါ့နော် text ကို normal အတိုင်း0 degree မှာရှိနေတယ်ကျမတို့ကဒီ degree လေးမှာ degree ဆိုတဲ့နေရာလေးမှာလောဆယ်0လို့ပြနေဟုတ်ပြီကျမကဒီနေရာလေးမှာဝင်ပြင်လို့ရတယ်ဟုတ်ပြီဒီမှာအနှုတ်90လေးထည့်ကြည့်မယ်အနှုတ်90ဆိုပြီးတော့ရိုက်ကြည့်လိုက်ပါမယ်အနောက်90ဆိုပြီးရိုက်ကြည့်လိုက်မယ်ဒါဆိုလို့ရှိရင်ဒီမှာပြနေတဲ့ text ကလေးကသူ့ရဲ့ direction လေးကအနီရောင်လေးနဲ့အောက်ဘက်ကိုပြနေเนาะဟုတ်ပြီပြီးလို့ရှိရင်ကျမတို့ okay ဆိုတဲ့ command button လေးကိုတစ်ချက်နှိပ်လိုက်ပါမယ်ဒါဆိုလို့ရှိရင်ကျမရဲ့ဒီမှာခုနပြထားတဲ့စာပေါ့နော်ခုနရေဒီညီတိုင်းရှိနေတဲ့ပုံမှန်တိုင်းရှိနေတဲ့စာလေးတွေကအနှုတ်90 degree စောင်းသွားပြီပေါ့နော်ဟုတ်ပြီအဲ့တော့ကျမကဒီစက်ကွက်ကလေးကိုကျမဖြန့်လိုက်ချဲ့လိုက်မယ်ပေါ့နော်ချဲ့လိုက်တဲ့အခါကျလို့ရှိရင်သူကဘယ်လိုလဲဆိုတော့ချဲ့လိုက်တဲ့အခါကျလို့မှသူကအကုန်လုံးပေါ့နော်တကြောင်းလေးဖြစ်သွားတာပေါ့နော်အစကျမ red text နဲ့အောက်ကိုချထားတာလောဆယ်red text နဲ့ချထားတာလေးကို red text ပြန်ဖြုတ်လိုက်တဲ့သဘောပေါ့နော်ဒါကမဖြုတ်လဲရတယ်နော်ဟုတ်ပြီဒီတော့အကွက်ဆဲကွက်ကလေးကအရှည်ပေါ့သူက downline ဖြစ်တဲ့အတွက်ကြောင့်ဆဲကွက်ကရှည်တော့ရှည်ရမယ်ဟုတ်ပြီအဲ့တော့အရှည်တိုင်းလေးဖြစ်သွားပြီဒါဆိုလို့ရှိရင်ကျမတို့ကကိုယ့်ရဲ့ဆဲကွက်ကလေးကိုခြုံကျင်တယ်လို့ခြုံလို့ရတယ်ပြန်ချဲ့ကျင်လည်းချဲ့လို့ရတယ်ပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်ဒီလိုစဲကွက်ထဲမှာပါတဲ့ text တွေကိုဒီလို direction တွေပြောင်းလိုက်ခြင်းအပြင်ဘာလို့ဘာဖြစ်သွားလဲဆိုလို့ရှိရင်ကျမတို့ကစာတွေကိုအစဲကွက်တွေနောက်ထပ်ထည့်ခြင်းနဲ့ဆိုလို့ရှိရင်ဒီလိုမျိုးအခုရဲ့ခေါင်းစဉ်စဲကွက်ကလေးတွေကို direction ပြောင်းလိုက်တဲ့အချိန်မှာသူ့ရဲ့အကုန်လုံးကိုလည်းမြင်ရတယ်ပြီးသွားလို့ရှိရင်နေရာလည်းမကျဲတော့ဘူးပေါ့နော်နေရာစားသက်သာခြင်းနဲ့ဆိုလို့ရှိရင်ဒီလိုမျိုးစဲကွက် direction တွေပြောင်းလို့ရတယ်text direction တွေပြောင်းလို့ရတယ်ပြီးတော့လို့ရှိရင်ဒါတိုင်လေးပဲဆိုတဲ့အခါဒီမှာဆိုလို့ရှိရင်အသုံးများတာကိုတွေ့ရတယ်ပေါ့နော် okay ဟုတ်ပြီအဲ့တော့ကျမကဒီအခုပြောင်းထားတဲ့-90 degree direction ကိုကျမမလိုချင်ဘူးplus 90 degree ပေါ့နော်90 degree ရိုး direction ကိုလိုချင်တယ်ဆိုရင်သူ့ကို select ပြန်လုပ်မယ်ဆိုပထမဦးဆုံးကနေဦးသွားခဲ့တယ်လို့မျိုးပဲ home ထဲက alignment ဆိုတဲ့ group ကိုဖွင့်ချလိုက်ပါမယ်ပြီးသွားလို့ရှိရင်ဒီမှာ orientation ပဲအောင်ပဲပြန်သွားမယ်ဒီမှာ90အနှုတ်90 degree လို့ရိုက်ထားတာကိုဗာလဲဆိုတော့ကျမတို့အနှုတ်ကလေးဖြတ်လိုက်မယ်ဒါဆိုလို့ရှိရင်ကျမတို့ text direction လေးကအနီရောင်လေးနဲ့အပေါ်ဘက်ကိုပြနေလိမ့်မယ်နော်ပြီးရင် okay လေးကိုတစ်ချက်နှိပ်လိုက်မယ်ဒါဆိုလို့ရှိရင်ကျမတို့လိုချင်တဲ့စာတွေကိုပေါ့နော်ပြန်ပြီးတော့စောင်းတာဒါမှမဟုတ်ပြန်တဲ့တာပေါ့ပြီးရင် horizontal
ထောင်လိုက်အတိုင်းချိန်တာအလျားလိုက်အတိုင်းချိန်တာဒါကို test direction test orientation လေးနဲ့ချိန်လို့ရပါတယ်ဒါကတော့ Excel မှာပါ Microsoft မှာလည်းတူညီပါတယ်ဒီမှာတစ်ခုတင်ထားတာရှိပါတယ်နော်